Jesus တင်တဲ့နေရာမှာတခုပြောချင်ပါတယ်မဆွေယူဒီရွယ်ထိပြိသက်တွေအားပေးမှုကိုရရှိအောင်ပြုစုပျိုးထောင်လာတဲ့မဆွေယေຊုရှင်မိဘနှစ်ပါးဖြစ်တဲ့မဆွေရဲ့ဖခင်ဘုခင်မောင်ညွန်းနဲ့ပြီးခင်ဒေါ်မင်းမြင့်ခင်ကိုဒီနေရာနေပြီးကာရဝပြုပါတယ်တကယ်တမ်းမဆွေဒီနိုင်ငံကိုခဏပြန်လာတာဖေးရဲ့ကျမရဲ့ကြောင့်မှာဒါလည်းအားလုံးသိကြပါဗျ။ဒါပေမဲ့ဒီလိုပြန်လာတဲ့အချိန်လေးမှာအခုလိုပြိသက်တွေကိုမဆွေခုနှစ်နှစ်လောက်ဝေးကွာနေတဲ့အချိန်လေးမှာအခုလိုနှွေးနှွေးထွေးထွေးနဲ့မဆွေကိုပြန်လဲပြီးတော့ကြိုဆိုကြတဲ့အတွက်အများကြီးမဆွေပီတိဖြစ်ရပါတယ်။ဒါကြောင့်မလို့လဲမဆွေဒီနေ့မဆွေရဲ့မှတ်တိုင်တွေအများကြီးဖြတ်သန်းခဲ့တဲ့သချင်းတွေအများကြီးကိုမဆွေရဲ့ဒီညပွဲလေးမှာချစ်တဲ့ပိတ်သက်တွေအားလုံးကိုမဆွေအတန်နေကုံရင်ကုံသွားပါစေမဆွေရင်ကွဲရင်လည်းကွဲသွားပါစေမဆွေအားလုံးကိုအားရပါရတဝါကြီးတည်ဆူပြပါမယ်လို့မဆွေဒီနေရာနေကတိပေးပါတယ်ဒီတစ်ခါမဆွေသူပြခြင်းတဲ့သချင်းလေးကအပျော်လေးပေါ့နော်ဒီသချင်းလေးကိုနားဆင်ကြည့်အောင်ကိုကိုစိတ်ကူးရဲ့နဲ့She